ရတိုရဲ့ဆိုးရွားအုပ်ချုပ်မှုအောင်မက္ဆီကိုနိုင်ငံထဲမှာမူရည်ဇေဝကူးသန်းရောင်းဝယ်မှုနဲ့ဆက်လျင်းနေလူစည်းအကြမ်းဖက်မှုတွေတိုးမြင့်လာတဲ့အတွက်အဆိုးရွားနောက်ထပ်တန်းထပ်တိုးနိုင်မှုစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပါတယ်။မက္ဆီကိုသမ္မတအင်ရီကေပီနာညတိုဟာနိုင်ငံတွင်းမှာဖြစ်ပေါ်နေတဲ့လူစည်းအကြမ်းဖက်မှုနဲ့ရာဇဝတ်မှုတွေနဲ့ပတ်သက်ပြီးစနေနေ့ကမိန့်ခွန်းပြောကြားခဲ့ပါတယ်။ El equipo negociador tiene indicaciones precisas de participar en este procesoon seriedad ကျွန်တော်တို့လူဖွဲ့စည်းတွေမှာလုံခြုံမှုရှိအောင်ဆောင်ရွက်ဖို့ပြည်သူတွေအများပြားကအလို့ရှိနေကြတယ်ဒါအစိုးရအတွက်အရေးကြီးဆုံးလုပ်ရမယ့်အချက်တစ်ချက်ဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့အစိုးရအနေနဲ့အဓိကမူရည်စည်းဝါးခိုင်းတွေကိုလိုက်ပြီးဖမ်းဆီးနှိမ်နင်းတာတွေလုပ်နေတယ်ဒီကနေ့ထိနိုင်ငံထဲမှာအနည်းငယ်အရှိဆုံးရာဇဝတ်သား122ယောက်ထဲရ109ယောက်ကိုဖမ်းဆီးနှိမ်နင်းနိုင်ခဲ့ပြီဖြစ်တယ်ဒီလိုအောင်မြင်မှုအတွက်ကျွန်တော်တို့ရဲ့အစိုးရလက်နက်ကိုင်အဖွဲ့တွေကကြိုးပမ်းအားထုတ်နေကြတာပါမက္ဆီကိုနိုင်ငံမှာဒီနေ့တဲ့အသက်ခံရသူဦးရေဟာယင်းကဖိလစ်ဂက်ဒရန်ခေါင်းဆောင်နဲ့အစိုးရပြုတ်လုခဲ့တဲ့မူရည်စည်းဝါးတိုက်ဖြတ်မှုစစ်ဆင်ရေးအထက်မှာတည်တဲ့လူရည်အတွက်ထက်ပိုများနေခဲ့ပါပြီ2019ခုနှစ်ရဲ့ပထမ6လအတွင်းနိုင်ငံတော်ဝန်လူသက်မှု 12,155 မှုဖြစ်ခဲ့ပြီးဒါပြီးခဲ့တဲ့နှစ်ရဲ့ပထမ6လအတွင်းတည်ဆုံးသူရည်အတွက်ထက်37ရာခိုင်နှုန်းပိုများပါတယ်